ရောက်ရှိခဲ့လို့ရှင်ကုန်းတဲ့ရွှေချုံဆုံးဖြစ်ခဲ့တယ်ရှင်ဦးရောက်လာနေပန်းစားတယ်အတဲမှာအွန်လိုင်းရစီသွားတယ်အတွေ့တွေရောင်စင်ပြဆန်းကျဲကြောင်းဤကရင်အွန်ဆွဲလန်သွားခဲ့တယ်မိရဲ့ရတာချစ်သူအနဲ့လိုပဲ